ဒေါ်လာသန်း80နီးပါးတန်ကြီးရှိတဲ့နော်ဝေးနိုင်ငံထောက်ဒရုန်းကာကွယ်ရေးစနစ်ယူကရိန်းကိုပေးမယ်ဆိုပါတယ်။နော်ဝေးနိုင်ငံကထုတ်လုပ်တဲ့ဒေါ်လာသန်း80နီးပါးတန်ဖိုးရှိတဲ့ CUAS လို့မည်ရတဲ့ပတ်စုံ3လေးချောင်းရံကာကွယ်ရေးစနစ်ကိုယူကရိန်းကိုပေးမယ်လို့နော်ဝေးကရေးဝန်ကြီးကဩဂုတ်14ရက်နေ့ကပြောပါတယ်။ CUAS လေးချောင်းရံကာကွယ်ရေးစနစ်ဟာနော်ဝေးနိုင်ငံ Aerospace စလက်လက်ထုတ်လုပ်ရေးကုမ္ပဏီကအသစ်တီထွင်ထုတ်လုပ်ရတာဖြစ်ပါတယ်။ကောက်ပဲတင်းနဲ့တင်ပို့နေတဲ့စိတ်ကန်းတွေအရတားခြေကအဆော့အုံတွေကိုရုရှားကဒုံးကျည်တွေဒရုန်းတွေနဲ့မကြာခဏတိုက်ခတ်နေတဲ့ရန်ကနေထိထိရောက်ရောက်ကောက်ွယ်ပေးနိုင်ဖို့ရည်ရွယ်တယ်လို့ဆိုပါတယ်။ဒါအပြင်ဗြိတိန်ဥဆောင်ဖွဲ့စည်းထားတဲ့ယူကရိန်းနိုင်ငံတကာရန်ပုံငွေဖွဲ့ရဲ့စီစဉ်မှုနဲ့အခုလိုဆုံးဖြတ်တာလို့နော်ဝေးကောက်ွယ်ဝန်ကြီးကပြောပါတယ်။ပတ်စုံတုံးလေချောင်းရဲ့ကောက်ွယ်စနစ်ပြင်ကွန်ဘတ်ကွန်မြူနီကာထုတ်လုပ်တဲ့ဒင်ဂိုတန်ချက်ကရင်နဲ့ခရဲနေကိုလည်းယူကရိန်းကိုပေးလှူသွားမယ်လို့ကွန်မြူနီကာပြောပါတယ်။ရုရှားရဲ့ကျူးကျော်မှုကိုပြီးတိုင်တွန်းလှန်နိုင်ဖို့ယူကရိန်းကိုလိုအပ်သည့်ရေဆက်လက်ပံ့ပိုးကူညီသွားမယ်လို့နော်ဝေးကောက်ွယ်ဝန်ကြီးကပြောပါတယ်။ Combat Defense and Aerospace လို့နဲ့ထုတ်လုပ်ရေးကုမ္ပဏီဟာ NASA လေကြောင်းရံကောက်ွယ်ရေးစနစ်ကိုစတင်တီထွင်ထုတ်လုပ်ခဲ့တဲ့ကုမ္ပဏီဖြစ်ပါတယ်။အဲ့ဒီလေကြောင်းရံကောက်ွယ်ရေးစနစ်သာရမယ်ဆိုရင်နှလုံးစဲယူကရိန်းမှာ American ကပေးတဲ့လေကြောင်းရံကောက်ွယ်ရေးစနစ်ဒါအပြင် Germany ကရတဲ့လေကြောင်းရံကောက်ွယ်ရေးစနစ်နဲ့နော်ဝေးကရတဲ့လေကြောင်းရံကောက်ွယ်စနစ်၃မျိုးတော့ရှိပြီဖြစ်ပါတယ်။ဒါပေမဲ့ပေးတဲ့အရေးအတွက်ဟာနည်းလို့လို့ရုရှားကဝင်ရောက်လာတဲ့ drone တွေနောက်ပြီးတော့အတန်ထက်မြန်တဲ့ဒုံးကျည်တွေကအများများတာကြောင့်လက်ရှိအခြေအနေကမနိုင်မနှင်းဖြစ်နေတယ်လို့ယူကရိန်းသမ္မတဇီလန်စကီးကပြောပါတယ်။ယူကရိန်းကိုဒီထက်မကအရေးအတွက်များများပေးဖို့လိုအပ်တယ်လို့ပြောပါတယ်။လက်ရှိမှာယူကရိန်းနိုင်ငံမျိုးတော့ Kiev ကိုကာကွယ်ထားတာကအမေရိကန်ကပေးတဲ့ Patriot လေကြောင်းရံကာကွယ်ဒုံးစနစ်နဲ့ကာကွယ်ထားတာဖြစ်ပါတယ်။အဲ့ဒီဒုံးစနစ်ရလာပြီးနောက်ပိုင်းယူကရိန်းတို့ဟာရုရှားရဲ့နာမည်ကျော်အတန်ထက်မြန်တဲ့ Kim Zan ဒုံးကြီးကိုတော့မှပြစ်ချနိုင်ခဲ့တယ်လို့သိရပါတယ်။အခုနော်ဝေးကပေးမဲ့ဒေါ်လာတန်း80နီးပါးတန်ဒရုန်းကာကွယ်စနစ်သာရမယ်ဆိုရင်တော့ယူကရိန်းရဲ့လေကြောင်းရံကာကွယ်စနစ်ဟာပုံမှန်ခိုင်မာတောင့်တင်းသွားမယ်လို့ဆိုပါတယ်။